မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube channel မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဝတ္ထုအဖြစ်မျှဝေပေးခြင်းတာကတော့ auto gear ကားတွေမှာအသုံးပြုတဲ့ auto gear ရဲ့အစိတ်ပိုင်းတွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဝတ္ထုအဖြစ်မျှဝေပေးခြင်းတာပဲဖြစ်ပါတယ် gear ပေါက်မှာဆိုလို့ရှိရင်တော့အဓိကအဖြစ်အမျိုးအစားနှမျိုးကိုအသုံးပြုတာပဲဖြစ်ပါတယ် manual gear ရဲ့ auto gear ရဲ့ဆိုပြီးတော့အသုံးပြုတာပဲဖြစ်ပါတယ်အဲ့ဒီမှာ auto gear ထဲမှာအသုံးပြုတဲ့အစိတ်ပိုင်းတွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဝတ္ထုအဖြစ်မျှဝေပေးခြင်းတာပဲဖြစ်ပါတယ်ဒါကတော့ auto gear ဘောက်မှာပါဝင်နေတဲ့အဓိကအစိတ်ပိုင်းတွေပဲဖြစ်ပါတယ်။နံပါတ်1ကတော့ torque converter ပဲဖြစ်ပါတယ်။တပိတ်သီးလို့ခေါ်တဲ့ torque converter ပဲဖြစ်ပါတယ်။နံပါတ်2ကတော့ wine pan ပဲဖြစ်ပါတယ်။နံပါတ်3ကတော့ primary gear unit set ပဲဖြစ်ပါတယ်။နံပါတ်4အနေနဲ့ကတော့ clutch pad ပဲဖြစ်ပါတယ်။နံပါတ်5ကတော့ output shaft ဖြစ်ပါတယ်။နံပါတ်6ကတော့ brake band ပဲဖြစ်ပါတယ်။နံပါတ်9ကတော့ wine pan ဖြစ်ပါတယ်။နံပါတ်10ကတော့ bar body ပဲဖြစ်ပါတယ်။ဒါဆိုရင်တစ်ခုချင်းစီကိုအသေးစိတ်လေ့လာကြည့်ကြရအောင်။နံပါတ်1ကတော့ torque converter လို့ခေါ်တဲ့တပိတ်လုံးပဲဖြစ်ပါတယ်။ engine နဲ့ gear ကိုချိတ်ဆက်ဖြတ်တောက်ပေးတာကတော့တပိတ်လုံးလို့ခေါ်တဲ့ torque converter ပဲဖြစ်ပါတယ်။ torque converter ရဲ့အတွင်းထဲမှာဆိုရင် pan impeller တွေ turbine runner တွေပါဝင်မှာပဲဖြစ်ပါတယ်။ဒါအပြင် overrunning clutch ကလည်း torque converter ထဲမှာပါဝင်မှာပဲဖြစ်ပါတယ်။ torque converter ကလည်း auto Z နဲ့လုပ်ပေးတာပဲဖြစ်ပါတယ်။ဒါကြောင့်မို့ torque converter က manual gear တွေမှာဆိုရင်တော့ clutch က engine နဲ့ gear ကိုချိတ်ဆက်ဖြတ်တောက်ပေးတယ်auto gear ကားတွေမှာဆိုရင်တော့ torque converter က engine နဲ့ gear ကိုချိတ်ဆက်ဖြတ်တောက်ပေးတာပဲဖြစ်ပါတယ်။ဒါပေမဲ့ torque converter ကတော့ engine နဲ့ gear ကိုချောချောမွေ့မွေ့ချိတ်ဆက်ဖြတ်တောက်ပေးတာပဲဖြစ်ပါတယ်။ torque converter ကိုတော့ engine ရဲ့ flywheel မှာတက်ဆင်အသုံးပြုထားတာပဲဖြစ်ပါတယ်။နံပါတ်2အနေနဲ့ကတော့ oil pan ပဲဖြစ်ပါတယ်။ oil pan ဆိုတာကတော့ auto Z ကို pressure နဲ့တွန်းတင်ပေးတာပဲဖြစ်ပါတယ်။ oil pan ထဲမှာရှိနေတဲ့ auto Z တွေကိုစုပ်ယူပြီးတော့ line တီးတီးကို pressure နဲ့တွန်းတင်ပေးတာပဲဖြစ်ပါတယ်။ oil pan မှာပြစ်ချက်ရှိနေတဲ့အခါမှာ gear ဆောင့်တဲ့ပြဿနာကိုလည်းကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ oil pan ရဲ့ pressure ကျသွားတဲ့အခါမှာ line pressure ကလည်းကျသွားတယ်။အဲ့ဒီအခါမှာ gear ချိန်တဲ့အခါမှာ gear ဆောင့်တဲ့ပြဿနာတွေကိုကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်။နံပါတ်3အနေနဲ့ကတော့ primary gear unit set ပဲဖြစ်ပါတယ်။ primary gear unit set မှာဆိုရင်တော့ sun gear တွေ ring gear တွေ carrier တွေ pinion တွေပါဝင်မှာပဲဖြစ်ပါတယ်။အဲ့ဒီ gear တွေကနေပြီးတော့မှ gear ရဲ့အရှိန်ကိုလိုသလိုချိန်ညှိပေးနေတာပဲဖြစ်ပါတယ်။ gear ratio တွေကိုလိုသလိုချိန်ညှိပေးနေတာပဲဖြစ်ပါတယ်။ဒါကတော့ primary gear unit set ပဲဖြစ်ပါတယ်။နံပါတ်4အနေနဲ့ကတော့ clutch pad ပဲဖြစ်ပါတယ်။ဒါကလည်း auto gear ဘောက်ထဲမှာပါဝင်နေတဲ့အစိတ်ပိုင်းတွေပဲဖြစ်ပါတယ်။တကယ်လို့ auto Z တွေမကောင်းတဲ့အခါမှာ auto Z တွေညစ်သွားတဲ့အခါမှာဒါမှမဟုတ်ရင် auto Z တွေနည်းနေတဲ့အခါမှာဒါမှမဟုတ်ရင် auto Z ရဲ့ oil pan မကောင်းတဲ့အခါမှာဒါမှမဟုတ်ရင် auto Z ရဲ့ filter တွေပိတ်နေတဲ့အခါမှာကလပ်ပြားတွေနာကုန်နိုင်တာပဲဖြစ်ပါတယ်။ကလပ်ပြားတွေနာသွားတဲ့အခါမှာ gear ချော်တဲ့ပြဿနာတွေ gear ဆောင့်တဲ့ပြဿနာတွေဖြစ်စေနိုင်တာပဲဖြစ်ပါတယ်။နံပါတ်5အနေနဲ့ကတော့ output shaft ပဲဖြစ်ပါတယ်။ output shaft ဆိုတာကတော့ auto gear ကားတွေရဲ့အထွက် shaft ပဲဖြစ်ပါတယ်။ output shaft ကနေပြီးတော့မှ differential စီကိုရောက်တာပဲဖြစ်ပါတယ်။ differential ကနေပြီးတော့မှကာဘိန်းအသီးသီးကိုလည်ပတ်မှုကိုမျှဝေပေးတာပဲဖြစ်ပါတယ်။ output shaft ကလည်း auto gear အတွက်အရန်ကိုအရေးပါတာပဲဖြစ်ပါတယ်။တကယ်လို့မိတ်ဆွေတို့အနေနဲ့ကားမှာ parking ဆိုတာကိုထားတယ် P ဆိုတဲ့နေရာကိုထားတဲ့အခါမှာ output shaft ရဲ့လည်ပတ်မှုကို lock ချထားတာပဲဖြစ်ပါတယ်။ဒီလိုပုံစံမျိုးနဲ့ကားဘိန်းရဲ့လည်ပတ်မှုကို lock ချထားတာပဲဖြစ်ပါတယ်။နံပါတ်6အနေနဲ့ကတော့ brake band ပဲဖြစ်ပါတယ်။ brake band ဆိုတာကတော့အထက်မှာမိတ်ဆွေတို့ကိုရှင်းပြခဲ့တဲ့ primary gear unit set ကို sun gear ကိုပဲဖမ်းထားမှာလားဒါမှမဟုတ်ရင် internal gear ကိုပဲဖမ်းထားမှာလားဒါမှမဟုတ်ရင် carrier ကိုပဲဖမ်းထားမှာလားအဲ့ဒါကို brake band ကနေပြီးတော့လှုပ်ဆောင်ပေးတာပဲဖြစ်ပါတယ်။နံပါတ်9အနေနဲ့ကတော့ wine pan ပဲဖြစ်ပါတယ်။ wine pan ဆိုတာကတော့ auto Z တွေကိုစုဆောင်းပေးတာပဲဖြစ်ပါတယ်။ auto gear ဘောက်ရဲ့အောက်ဆုံးမှာပါဝင်နေတာပဲဖြစ်ပါတယ်။ wine pan ထဲမှာ auto wine တွေကိုစုထားပြီးတော့အေးခံပေးတာပဲဖြစ်ပါတယ်။ wine pan ရဲ့အတွင်းထဲမှာဆိုလို့ရှိရင်တော့ wine filter လည်းပါဝင်မှာပဲဖြစ်ပါတယ်။ auto Z ရဲ့ filter ပါဝင်မယ်။ဒါအပြင် wine pan ကိုဖြုတ်လိုက်တဲ့အခါမှာ bar body ကိုလည်းတွေးရမှာပဲဖြစ်ပါတယ်။နံပါတ်10အနေနဲ့ကတော့ bar body ပဲဖြစ်ပါတယ်။ bar body ရဲ့အတွင်းထဲမှာကတော့ C line တွေကိုလည်းတွေးရမှာပဲဖြစ်ပါတယ်။ဒါအပြင် bar body မှာဆိုလို့ရှိရင် bar body solenoid တွေကိုလည်းတက်ဆင်အသုံးပြုထားတာပဲဖြစ်ပါတယ်။ linear solenoid တွေပါဝင်မယ်။ pressure solenoid တွေလည်းပါဝင်မှာပဲဖြစ်ပါတယ်။ဒါအပြင် bar body မှာဆိုရင် auto Z ရဲ့ temperature ကိုအာရုံခံပေးနေတဲ့ temperature sensor လည်းတက်ဆင်ထားတာပဲဖြစ်ပါတယ်။နောက်ထပ်အရေးကြီးတဲ့အချက်ကတော့ pressure sensor တွေကိုလည်းတက်ဆင်အသုံးပြုထားတာပဲဖြစ်ပါတယ်။ဒါကတော့ bar body ပဲဖြစ်ပါတယ်။ bar body မှာဆိုရင်တော့ဒီလိုပုံစံမျိုး solenoid တွေကိုလည်းတက်ဆင်ထားပါတယ်။ C line တွေကိုလည်းတက်ဆင်ထားတာပဲဖြစ်ပါတယ်
ဒါကတော့ auto gear ဘောက်မှာပါဝင်နေတဲ့အဓိကအစိတ်ပိုင်းတွေပဲဖြစ်ပါတယ် torque converter wine band primary gear unit set clutch pad outboard shaft brake band wine band bar body တို့ပဲဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုဒ္ဓအဖြစ်မျှဝေပေးခဲ့တာကတော့ auto gear ဘောက်မှာပါဝင်နေတဲ့အဓိကအစိတ်ပိုင်းတွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုဒ္ဓအဖြစ်မျှဝေပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ